Hello everyone ဒီနေ့က Kaplan စာအုပ်ထဲက Science practice questions တွေကိုဖြေပြပေးသွားမှာပဲဖြစ်ပါတယ်အားလုံးပဲဒီ channel တူတူလိုက်ကြည့်လိုက်ရအောင်နော်ပထမဆုံး question ကသူကထုံးစံတိုင်းဒီ teacher တို့ကအမြဲတမ်းမေးခွန်းကိုအရင်ဖတ်မယ်မေးခွန်းဆိုတာဒီမှာမေးထားတဲ့မေးခွန်းပေါ့နော်တချို့မေးခွန်းတွေကလည်းဒီလိုမျိုးမေးခွန်းစလုံးနဲ့မစဘဲနဲ့ instruction စကားလုံးနဲ့စတာမျိုးလည်းရှိတတ်တယ်အဲ့တော့ instruction ပဲဖြစ်ဖြစ်မေးခွန်းပဲဖြစ်ဖြစ်ကိုအရင်ဖတ်မယ်ဖတ်ပြီးတော့ तू ကဘာမေးထားလဲဆိုတာကို highlight လုပ်ခဲ့မယ်ဆိုတော့ဒီမှာက main idea of the second paragraph ဆိုတော့စာမေးပွဲမှာလည်းဒီလိုမျိုးပဲမေးခွန်းအရင်ဖတ်ပြီးတော့ highlight လုပ်လို့ရပါလိမ့်မယ်ဆိုတော့လောက်ကြပါပေါ့နော်အဲ့ဒါဆိုလို့ရှိရင်မေးခွန်းနဲ့အဖြေနဲ့ကိုရှာရတာပုံမလွယ်ကူလာပါလိမ့်မယ်အဲ့တော့ဒီမှာက second paragraph ရဲ့ main idea လို့ပြောတော့ so this is the second paragraphအဲ့ဒါမတိုင်ခင်ပါလေဒီရှယ်တို့ကဒီလိုမျိုး passage တစ်ခုပေးပြီးဆိုလို့ရှိရင်အဲ့ passage ကိုမေခွန်းဘယ်နှခုစာအသုံးပြုရမလဲဆိုတာကိုထိတ်ဆုံးမှရေးပေးထားတတ်တယ်အဲ့ဒါလေးကိုလည်း view ပြုစေချင်ပါတယ်ဒီမှာက question 1 through 3လို့ပြောထားတာဖြစ်တဲ့အတွက်ဒီ the same passage ကိုအသုံးပြုပြီးတော့ question number 1ကနေ3ထိဖြေရမှာပဲဖြစ်ပါတယ်အဲ့တော့အခု number 1ကိုပြန်ကြည့်လိုက်ရအောင်เนาะဆိုတော့ number 1က second paragraph ရဲ့ main idea လို့ပြောတာဖြစ်တဲ့အတွက်ဒီ second paragraph တခုလုံးဘာကိုဆိုလိုတာလဲနည်းနည်းလေးမြန်ဖတ်ကြည့်မယ်ပေါ့နော်အဲ့တော့ generally ပြောမယ်ဆိုရင် teacher တို့ကမေးခွန်းတစ်ခုကို2မိနစ်ကနေ2မိနစ်ခွဲထပ်ပို့ပြီးတော့မသုံးသင့်ပါဘူးအဲ့ထပ်ပို့ပြီးသုံးမယ်ဆိုရင်တော့အချိန်မလုံလောက်တာမျိုးတွေဖြစ်ပါလိမ့်မယ်အဲ့တော့ဒီအောင်မြန်လေးဖတ်ကြည့်ရင် Despite its importance as a breakthrough, Copernicus' theory contained a number of ideas that today seem primitive. So, despite ဆိုတော့သို့တော်ဆိုတဲ့အဓိပ္ပာယ်နဲ့တူတယ်เนาะဆိုတော့အဲ့တော့ तू က breakthrough ဆိုတော့သူတို့ချိန်သူတို့ခါတော့ကြတော့ဒါဟာအရန်ကိုသူများနဲ့မတူတဲ့တွေးရှိချက်ကြီးတစ်ခုလိုဖြစ်သွားတာပေါ့เนาะဆိုတော့အဲ့လိုမျိုးအရေးကြီးခဲ့ပြီမယ်တဲ့သူကပြောချင်တာ Copernicus theory contain ပါဝင်တယ် a number of ideas တွေပါဝင်တယ် that today seem primitive ဆိုတော့ဒီအချိန်မှာစဉ်းစားကြည့်ရင်တော့ဒါဟာရှေးကျလွန်းတယ်လို့ထင်ရတဲ့ idea တွေပါဝင်တယ်တဲ့ For example, Copernicus maintained that the planets were embedded in crystalline spheres. Copernicus ကဥပမာအနေနဲ့ပြောရရင် Copernicus ကဘာပြောလဲဆိုတော့ဒီ planet တွေဟာတဲ့ crystalline spheres လို့ခေါ်တဲ့ဒီ crystalline ပေါ့နော် crystal နဲ့ပြုလုပ်ထားတဲ့အလုံးကြီးတွေပေါ့အဲ့ထဲမှာမြုပ်နေတယ်ဆိုပြီးသူကပြောခဲ့တာတဲ့အဲ့ဒါက तू ကဒီပထမစာကြောင်းရဲ့အနောက်မှာပါတာဖြစ်တဲ့အတွက်ဒီ for example ကအရှိရစာကြောင်းမှာပြောခဲ့တဲ့ဟာကိုဥပမာပေးရလို့သဘောပေါက်ရမယ်ပြောချင်တာကဒီ idea ကြီးက primitive ဖြစ်တဲ့ idea အခုချိန်မှာဆိုရင်တော့လက်မခံတော့ဘူးလို့ပြောချင်တာပြီးရင်နောက်ကြောင်း additionally while Copernicus developed the novel and later widely accepted idea that Earth rotates on its axis ဆိုတော့ထပ်ပြီးတော့ Copernicus ကဒီ develop လုပ်ခဲ့တဲ့အချိန်မှာပေါ့နော်ဒီပြောခဲ့တဲ့အချိန်မှာသူကဘာပြောလဲဆိုရင်later widely accepted ဆိုတော့နောက်ပိုင်းမှာလည်းအများကလက်ခံခဲ့ကြတယ်ပေါ့ဒါကြတော့လက်ခံတဲ့ဟာလို့သူကပြောချင်တာနော်အဲ့တော့ idea that Earth rotates on its axis သူရဲ့ဝင်ရိုးစွန်းပေါ်မှာကမ္ဘာကြီးကပတ်နေတယ် he also believed that the planets orbit around the sun in perfect cycles သူဟာပြီးတော့လေယုံကြည်ခဲ့သေးတယ်ဘာကိုယုံကြည်လဲဆိုတော့sun ကဒီလုံးဝဝိုင်းဆက်နေတဲ့ cycle အတွင်းမှာပတ်sorry planet က sun ကိုလုံးဝဝိုင်းဆက်နေတဲ့ cycle ထဲမှာပတ်နေတယ်လို့ယုံကြည်ခဲ့သေးတယ်တဲ့ we now know that the planets move in elliptical orbits ဒီတစ်ခါကျတော့သူကဒီဝက်ကြကိုညင်းဆိုတဲ့ perfect cycle ကိုညင်းဆိုတဲ့ဟာကိုနောက်မှသူကရေးထားတယ်အခုချိန်မှာတော့တဲ့ငါတို့ဗာသိပြီလဲဆိုရင်တဲ့planet C ကဒီ elliptical ဆိုတော့ဘဲဥပုံလိုမျိုးလမ်းကြောင်းမှာပတ်နေရဆိုတာကိုအခုတော့သိပြီလေတဲ့အဲ့တော့ပြောချင်တာဒီဟာမှာဒီစပိုင်လုံးကပြောချင်တာက Copernicus ပြောခဲ့တဲ့ဟာတွေထဲမှာတချို့ကိုလည်းလက်ခံတယ်တချို့ကိုလည်းလက်မခံတော့ဘူးလို့ဆိုလိုတာပဲအဲ့တော့ဒီတစ်ခုလုံးကိုခြုံငုံပြီးတော့ main idea အနေနဲ့ဆိုတော့ဒါတစ်ကြောင်းချင်းအောက်ကပေးထားတဲ့အဖြေကိုတစ်ကြောင်းချင်းဖတ်ပြီးတော့စဉ်းစားကြည့်ရမယ်A ကဘာပြောလဲဆိုတော့ primitive astronomers accepted Copernicus theory when it was first published ပထမဆုံးစတွေ့တဲ့အခါမှာလက်ခံခဲ့တယ်ဆိုပြီးတော့အဲ့လိုမျိုးရေးထားတဲ့အကြောင်းမျိုးတစ်ခုမှမပါဘူး
နော်ဆိုတော့ breakthrough ဖြစ်တယ်လို့ဒီ breakthrough ဖြစ်တယ်လို့ဘာလို့ပြောပေမဲ့ तू ကဆက်စချင်းပြောကြတဲ့ကလက်ခံခဲ့တယ်ဆိုတဲ့စာကြောင်းမပါတဲ့အပြင်ကိုမှ later ဆိုတဲ့စကားလုံးတော့ဒီမှာပါသေးတယ်ဆက်စချင်းတော့လက်မခံဘူးနောက်မှအများကလက်ခံလာတယ်ဆိုတဲ့အဓိပ္ပာယ်အဲ့တော့ A ကစန့်ကျင်နေတယ်ဒီစာပိုက်နဲ့နော်ဆိုတော့အဲဒါကြောင့် A ကမှားတယ်B ကကြတော့ while Copernicus theory was an important development it included elements that are outdated today ဆိုတော့ပြောချင်တာကဒီ Copernicus theory ကဒီအရေးကြီးတဲ့ဒီတွေးရှိချက်ပေါ့နော်ဒီနေရာမှာ development ကိုဖွံ့ဖြိုးမှုလို့မပြောတော့ဘဲနဲ့တွေးရှိချက်ဒီပြောဆိုခဲ့မှုပေါ့အဲ့ဒါကိုဖြစ်တော်ညာလဲသူ့မှာအခုချိန်မှာတော့ဒီအသုံး outdate ဖြစ်သွားတဲ့အကြောင်းအရာတွေပါဝင်နေပေါ့နော်ဒီခေတ်မမီတော့တဲ့အကြောင်းအရာတွေပါဝင်နေရလို့ပြောလို့ရတယ်တဲ့ဆိုတော့ဒါက B ကကျတို့ခုနကဖတ်ခဲ့တဲ့ဒီစာပိုင်းရဲ့ခြုံငုံထားတဲ့အဓိပ္ပာယ်နဲ့တော်တော်လေးတူတယ်ဆိုတော့ B ကဖြစ်နိုင်တယ်ဒါပေမဲ့ချက်ချင်း B လို့မရွေးသေးဘဲနဲ့အောက်ကဟာတွေကိုဖတ်ကြည့်အောင်မယ်။ C ကကြတော့ Copernicus believed that art moved around the sun rather than the other way round ဆိုတော့ Copernicus ကကဘာကနေကိုပတ်နေရလို့ပြောတယ်rather than the other way around ဆိုတော့တခြားလို့မဟုတ်ဘဲနဲ့ကဘာကနေကိုပတ်နေရပေါ့နော်အဲ့လိုမျိုးပြောတဲ့အခါကျတော့ကဘာဆိုတာက planet ထဲမှာပါတယ်နော်ဆိုတော့ planet က orbit around the sun လို့တော့သူကပြောတယ်ဒါမဲ့ဒါကကြတော့သူကတစ်ပိုက်လုံးကိုခြုံငုံပြီးမပြောဘဲနဲ့တကြောင်ရဲ့အစိတ်ပိုင်းသေးသေးလေးတစ်ခုတည်းကိုပဲပြောထားတဲ့စာကြောင်းလိုမျိုးဖြစ်နေနော်အဲ့ဒါကြောင့်နံပါတ် C ကိုမရွေးဘူးဒီကကြတော့ art does not hurtle through the space ဒါကြီးကအခုဒီထဲမှာပါတော့မပါဘူးလို့ပြောလို့ရတယ်နော်အဲ့တော့ number 1ရဲ့အဖြေက B ပါဆိုတော့ဒါလေးကိုအားလုံးပဲနားလည်မယ်လို့မျှော်လင့်ပါတယ် So number 2 which of the following would be an appropriate title for this passage ဆိုတော့ဒီ passage တစ်ခုလုံးအတွက် for this လို့ပြောရဲ first ဒီ second ဒီမပါဘူးဆိုရင်ဒါက passage တစ်ခုလုံးအတွက်ပေါ့နော်အဲ့တော့မေးတာက appropriate title ကိုမေးတယ် passage တစ်ခုလုံးအတွက်ဆိုတော့အဲ့တော့ဒီ second paragraph ကိုဖတ်ပြီးပြီပေါ့နော် first paragraph ကိုနည်းနည်းပြန်ဖတ်ကြည့်ရအောင် The 1543 publication of Nicholas Copernicus heliocentric or sun-centered theory of the universe marked a crucial moment in the history of science. So ဒီခေတ်ပေါ့နော်အဲ့အချိန်မှာတော့တွေ့ခဲ့တဲ့ Copernicus ရဲ့ဒီနေကိုဗဟိုပြုထားပါတယ်ဆိုတဲ့ theory ကတဲ့ဒီအရန်ကိုအရေးကြီးတဲ့အချိန်ခါတစ်ခုဖြစ်ခဲ့တယ်ပေါ့နော် history of science မှာCopernicus' theory that the planets revolve around the sun was controversial. So Copernicus ကပြောခဲ့တဲ့ဒီ planets ဂျိုတွေကနေကိုပတ်နေတယ်ဆိုတဲ့ဟာက controversial ဆိုတာကတချို့လည်းလက်ခံတယ်တချို့လည်းလက်မခံဘူးပေါ့ At first, many refused to accept that art could be hurtling through space. So တချို့လူတွေကတချို့မဟုတ်တော်တော်များများညင်းဆိုကြတယ်ဒီကဘာကြီးကဒီ hurtling ဆိုတဲ့ဟာ move ဖြစ်နေရပေါ့လေmove ဖြစ်နေတဲ့ဒီအာကာသကြီးထဲမှာ move ဖြစ်နေရဆိုတာကိုညင်းဆိုကြတယ်ပေါ့နော်ဆိုတော့ तू က However we now know that Copernicus theory was accurate in many ways နော် Copernicus theory ကတိကျတယ်ဆိုတာကိုငါတို့အခုချိန်မှာသိလာကြပြီတဲ့အဲ့လိုမျိုးပြောထားဆိုတော့ခုန number 1မှာတွေ့ခဲ့တဲ့ D ဆိုတဲ့စာကြောင်းကြီးက तू ကdoes not လို့ပြောတော့လဲမှားနေကြတာပေါ့နော် number 1မှာတွေ့ခဲ့တဲ့ဟာကပြီးတော့ second paragraph မှာလည်းမဟုတ်ဘူးဒီစာကြောင်းကြီးကနော်အဲ့ဒါကြီးအခု first paragraph ကိုဖတ်တော့မှတွေ့ရတယ်အဲ့တော့ဒီ number 2အတွက်ကို passage တစ်ခုလုံးအတွက်သင်တော်တာက important landmarks in 16th century science ဟုတ်တယ်လို့ပဲเนาะဆိုတော့ဒါမဲ့ဒီထက်ပိုကောင်းတဲ့ဟာများရှိအောင်မလားပေါ့နော်Copernicus the life of an astronomer Copernicus ရဲ့ဘဝအကြောင်းလားအဲ့လိုမျိုးသွားတော့ပြောတာပဲအဲ့ဒါတော့ဘဝအကြောင်းရေတော့လည်းမဟုတ်ဘူးနဲ့တူတယ်ဘာဖြစ်လို့လဲဆိုတော့ तू ကသူ့ရဲ့ဘယ်မှာနေလဲလို့ဘာလို့ညာတော့အဲ့လိုမျိုးမပါဘူးလေနော်ဒါကသူ့ရဲ့တွေးရှိချက်တွေကိုပဲအဓိကထားပြီးရေးထားတာဒီနှစ်ပိုက်လုံးက See the significance and limitations of the Copernican theory ဒါကပိုဖြစ်လောက်တယ်သူက significance ဆိုတော့ဒီ Copernican theory ရဲ့အရေးကြီးတာတွေနဲ့ limitation ဆိုတာကဒီသုံးလို့မရအသုံးမတည့်တာတွေပေါ့နော်အဲ့လိုပြောရမယ်ဆိုရင်တော့
အတုံးမတဲ့တာသုံးလို့မရတဲ့အချက်တွေပေါ့နော်ဆိုတော့အဲ့ဒါမျိုးတွေကိုသူကကန့်သက်ချက်တွေပေါ့အဲ့ဒါမျိုးတွေကိုသူကပြောထားတာဆိုတော့ဟုတ်တယ်လေအဲ့တော့သူကဘာပြောချင်တာလဲဆိုတော့တချို့ဟာတွေကတော့လက်ခံတယ်တချို့ဟာတွေကတော့မှားနေရဆိုပြီးတော့သူကဒီတစ်ပိုင်းလုံးဝဆိုလိုထားတာဆိုတော့ဒီကကြတော့ the art center universe no ဒါလုံးဝမှားတယ်ဒါကသူပြောတာက sun center ဆိုပြီးတော့ပြောတာပြီးတော့ဒါကလည်းတစ်ချက်ကလေးကိုပဲသူကသွားပြောထားတယ်လို့ဖြစ်နေတဲ့အတွက်ဒီစာပိုင်းနှစ်ပိုက်လုံးရဲ့ title လို့တော့လေ sun center လို့ပေးခဲ့ရင်တော့ယူလို့မရပါဘူးအဲ့တော့ number 2ရဲ့အဖြေက C ပါ 3 which of the following can be inferred from the passage ဆိုတော့ဒီ passage ကနေပြီးတော့ဘလို့ကောက်ချက်ချလို့ရမလဲလို့မေးတာဆိုတော့ခုန passage ကိုတစ်ခုလုံးဖတ်ပြီးပြီဆိုတော့ဒီချက်အဖြေတွေဝဲဖတ်ပြီးစဉ်းစားရမယ် Astronomers now believe that the planets are not embedded in crystalline spheres ဟုတ်တယ်လေဘာဖြစ်လို့လဲဆိုတော့ခုနသူဒီမှာပြောထားတယ်primitive ဖြစ်နေတယ်လို့ပြောပြီးတော့အနောက်မှာ for example planet စီက crystalline sphere မှာလို့ Copernicus ကဒီ maintain ဆိုတော့သဘောထားခဲ့တယ်ပေါ့เนาะဆိုတော့ဒါမဲ့အဲ့ဒါက primitive ရဲ့အနောက်မှာပေးထားတဲ့ example ဖြစ်တဲ့အတွက်ဒါကြီးကရှေးကြတဲ့အယူအဆအခုချိန်မှာဆိုလက်မခံတော့ဘူးလို့ဆိုလိုတယ်အဲ့တော့ A ကဖတ်လိုက်တာနဲ့မှန်မှန်သိလိမ့်မယ်ဒါမဲ့ချက်ချင်းလောပြီးမရွေးပါနဲ့အောက်ကဟာတွေဖတ်ကြည့်ပါဦးSo B က astronomers now know that Earth does not move around the sun in an ellipse. No. ဒါကအခုသိသွားတာ ellipse အနေနဲ့နော် All aspects of the Copernican theory have now been disproven. နော်ဆိုတော့ तू က Copernican theory ရဲ့ဒီအားလုံးပေါ့နော်အချက်အားလုံးပေါ့ all aspects ဆိုတော့အချက်အားလုံးဘက်စုံတောင်းစုံနော်ဆိုတော့ဘက်စုံတောင်းစုံအားလုံးကိုတဲ့have now been disproven ဆိုတော့လုံးဝမှားနေတယ်လို့သက်သေပြနိုင်လိုက်ပြီပေါ့နော်အခုချိန်မှာအဲ့လိုမဟုတ်ဘူးလေခုနလေးတွေ့ခဲ့တယ်တချို့အချက်တွေကအခုထက်ထိအသုံးဝင်နေတုံးပဲဆိုပြီးတော့သူဒီမှာရေးထားတယ်နော်ဆိုတော့ later widely accepted ဆိုတော့အခုထက်ထိအသုံးဝင်နေတုံးပဲဆိုတော့အဲ့လိုလည်းမဟုတ်ပြန်ဘူးပြီးတော့ GED မှာက all ဆိုတဲ့စကားလုံးလို့ always ဆိုတဲ့စကားလုံးလို့ပါရင် 90% လောက်ကမှားတတ်တယ်နော်အဲ့တော့ဒီက Copernicus took inspiration from the primitive astronomers who came before him so Copernicus ကတဲ့သူ့ရဲ့မတိုင်ခင်မှာရှိခဲ့တဲ့ရှေးကြတဲ့ astronomers တွေကနေပြီးတော့ inspiration ယူထားတယ်ပေါ့နော်ဒီ inspiration ယူထားတယ်ဆိုတော့ဒီစုတုပြုပေါ့အဲ့လိုသဘောမျိုးပေါ့နော်ဆိုတော့ဒါအဲ့ဒါမျိုးဆိုတော့အဲ့ဒါလေးဒီစာပိုက်ထဲမှာလုံးဝမပါဘူးလေအဲ့တော့ဒီကဘာမှမဆိုင်ဘူးအဲ့တော့ဒါရဲ့အဖြေက A ဆိုတော့ number 4ကိုသွားပါမယ် number 4ကကြတော့သူကဒီပေးထားတဲ့စာပိုက်ရှိရပေါ့နော်ပေးထားတဲ့စာပိုက်ရှိရသူက at which points are phase changes occurring in the graph above ဆိုတော့ဒီပေးထားတဲ့ graph မှာတဲ့ phase changes ကဘယ်နေရာတွေမှာဖြစ်တာပါလဲတဲ့ဆိုတော့ phase changes လို့ပြောတယ် graph ရဲ့ခေါင်းစဉ်ကိုကြည့်လိုက်တော့လေ temperature and phase changes of a substance တခုရဲ့ phase changes နဲ့ temperature ကိုနှိုင်းယှဉ်ပြထားတဲ့ဇယားလို့သူကလည်းပြောထားတယ်ဆိုတော့ phase changes ဘယ်နေရာမှာဖြစ်လဲဆိုတော့ graph ရဲ့ pattern ကိုကြည့်လိုက်ရင်တက်သွားတဲ့ဒီ increase ဖြစ်သွားတဲ့ line ပေါ့နော်အခုဒီမှာဒီလိုမျိုး increase ဖြစ်သွားတဲ့ line လိုမျိုးရေပြင်ကြီးလေးတန်းတန်းလေးဖြစ်သွားတဲ့ line ပြီးရင် increase ပြန်ဖြစ်တယ်ပြီးရင်တန်းတန်းလေးပြန်ဖြစ်တယ် increase ဖြစ်တယ်ဆိုတော့ဒါတွေကဘာကိုဆိုလိုတာလဲဆိုတော့ graph ဆိုတာကဒီအောက်ကနေအပေါ်ကိုတက်သွားလေဒီအပေါ်ကိုတက်သွားလေသူကဘာဖြစ်လာလဲဆိုတော့တန်ဖိုးကမြင့်လာလေဆိုတော့ဒီလိုတက်သွားရဆိုတဲ့အဓိပ္ပာယ်ကဒီဘက်မှာရှိရဲ့ y မှာရှိရဲ့ temperature က increase ဖြစ်လာတယ်လို့ပြောတာဒီလိုတန်းတန်းလေးဖြစ်သွားရဆိုတဲ့အဓိပ္ပာယ်က temperature ကတူပဲမပြောင်းဥပမာဒီနားမှာဒီချက်က20လို့ရေးလိုက်မယ်ဆိုရင်ဒီ B line တစ်ချောင်းလုံးရဲ့ temperature က20ပဲဖြစ်နေလိမ့်မယ်နော်ဆိုတော့အဲ့ဒါပြီးသွားရင်တော့30ဖြစ်မယ်40ဖြစ်မယ်ဒါဆိုရင် C ရဲ့အဓိပ္ပာယ်က20ကနေ40ကိုတက်လာတယ်ဆိုတဲ့အဓိပ္ပာယ်နော်ပြီးရင်တော့ဒီကတန်းတန်းလေးပြန်ဖြစ်သွားတဲ့အတွက် temperature 40မှာပဲတောက်လျှောက်နေနေဆိုတဲ့အဓိပ္ပာယ်ပြီးရင်တော့ပြန်တက်သွားတယ်နော်အဲ့လိုမျိုးလေးတွေဖြစ်နေတာပါဒီ graph ကဆိုတော့ phase changes ကဘယ်မှာဖြစ်လဲပုံမှာပြန်သွားရှာကြည့်မယ်So phase changes ဆိုတော့ဒီမှာ matter ဆိုတာကတဲ့ one of the three phases မှာရှိရယ် solid liquid နဲ့ gas เนาะဆိုတော့၃မျိုးရှိရယ်ပေါ့เนาะဒီ phase ဆိုတော့ပုံစံပေါ့เนาะဆိုတော့ပုံစံက၃မျိုးရှိရယ်အဲ့တော့ a substance can be converted from a solid to liquid and then from a liquid to gas by adding heat
ဆိုတော့ substance တစ်ခုက solid အခဲကနေ liquid အရည်ကိုလည်းပြောင်းလို့ရတယ် then liquid ကနေ gas ကိုလည်းပြောင်းလို့ရတယ် by adding heat အပူပေးလိုက်တယ်ဆိုလို့ရှိရင်တဲ့ Once the temperature of a solid substance reach its melting point, any heat added is used to change the solid to liquid phase. So temperature solid တစ်ခုရဲ့ temperature ကသူ့ရဲ့ melting point ကို reach ရောက်ရှိသွားပြီဆိုရင်သူ့ထဲကိုထပ်ထည့်တဲ့ဘယ် heat မဆိုကsolid ကနေ liquid phase ကိုပြောင်းဖို့အတွက်အသုံးပြုပါတယ်တဲ့ so while the phase is changing ဆိုတော့ဒီမှာကျတို့ရှာခြင်းနဲ့ဟာတွေ့ပြီ phase changing ဆိုတာတွေ့ပြီ the temperature of the substance remain constant အဲ့တော့အဓိပ္ပာယ်က phase က changing လုပ်နေရဆိုရင် temperature က remain constant ပါအဲ့ဒီတော့ဘယ်လိုနေရာမျိုးဖြစ်မလဲဆိုရင်အခုဒီမှာတွေ့နေရတယ် B ရယ် D ရယ်က phase changing ဖြစ်ပါလိမ့်မယ်ဆိုတော့အဖြေမှန်ကဒါက C ပါဒါပြီးရင်တော့ number 5 number 5မှာ तू ကဗာမေးလဲဆိုရင်ဒီ type of cancer တွေ cause တွေပေါ့နော်အဲ့ဒါတွေကို तू ကဒီတွဲခိုင်းတဲ့ပုံစံမျိုးပေါ့ဒါမျိုးကတော့စာမွေးမှာအမေးနေပါတယ်ဒါမဲ့လေကြည့်လိုက်ကြရအောင်နော် Why all types of cancer share the common trait of uncontrolled cell growth? The causes of that uncontrolled growth are complex and varied. So uncontrolled cell growth ပေါ့နော်မထိန်ချုပ်နိုင်တဲ့ cell တွေကြီးထွားလာမှုပွားများလာမှုကိုတဲ့ဒီပွားများလာမှုဆိုတဲ့တူညီတဲ့အချက်ပေါ့နော် common trait ဆိုတော့တူညီတဲ့အချက်ကိုတဲ့တွေ့ရတယ်ပေါ့နော်ဒီ cancer တွေအမျိုးအစားအားလုံးမှာတွေ့ရတယ်ဒီ uncontrolled growth အဲ့လိုမျိုးဘာလို့မထိန်ချုပ်နိုင်မဲ့ပွားများလာလဲဆိုတဲ့အကြောင်းရင်းကိုတော့ complex ပြောဖို့ရှုပ်ထွေးတယ်၊ကွဲပြားတယ်ပေါ့ nevertheless a number of specific causes of several types of cancer are known ဒီခုဘလိုပဲပြောပေါ့เนาะဆိုတော့ဒီ cancer မျိုးစားများစွာရဲ့အကြောင်းရင်းတိကျကိုတော့သိနေပြီတဲ့ For example long-term asbestos exposure can result in mesothelioma ဆိုတော့ asbestos က mesothelioma ကိုဖြစ်စေတယ် while long-term regular inhalation of tobacco smoke can lead to lung cancer လို့ဆိုတော့ဒီဟာကိုစိတ်လိပ်ကိုကြာတောက်တယ်ဆိုရင်lung cancer ဖြစ်စေတယ် In addition to such chemical causes viruses are also responsible for a number of types of cancer ဆိုတော့ virus တွေကလည်း cancer တွေအများကြီးဖြစ်စေတယ်ဘာတွေလဲဆိုတော့သူကလူမျိုး semicolon လေးပေးထားတယ်ဆိုလို့ရှိရင်အဲ့ colon လေးကဘာကိုပြောချင်တာလဲဆိုတော့သူ့အရှိမပြောခဲ့တဲ့ clause ပေါ့နော်ဒီစာကြောင်းပေါ့ဒီစာကြောင်းရဲ့ information ကိုသူကဆက်ပြီးတော့ပြောမှာเนาะဆိုတော့အဲ့တော့ဒီအရှိစာကြောင်းနဲ့နောက်စာကြောင်းကဆက်ဆက်မှုရှိတယ်เนาะဆိုတော့အဲ့လိုမျိုးပြောချင်တာအရှိစာကြောင်းရဲ့ example ကိုပြောတာအရှိစာကြောင်းမှာပြောထားတဲ့ list ပေါ့เนาะဒီအဲ့ဒါကိုဆက်ပြောတာဖြစ်တယ်အဲ့တော့ပြောချင်တာကဒီအရှိက viruses တွေနဲ့ဆက်ဆိုင်နေပေါ့Human papilloma virus precipitates cervical cancer, while the hepatitis B virus causes liver cancer. So, ဒါကဒီဟာကိုဖြစ်စေရဲဆိုပြီးတော့သူကပြောထားတယ်။အဲ့တော့ဒီမှာပြောခဲ့တဲ့အတိုင်းပဲ list လုပ်လိုက်ရသွားပြီနော်။အဲ့တော့ type of cancer လို့ပြောတော့ဒီမှာ mesothelioma ကိုပထမတစ်ခုထည့်ထည့်မယ်ဆိုရင် cause ကအပေါ်မှာပြောခဲ့တဲ့ long term asbestos exposure ဆိုတာထည့်ရမယ်။ဘာလို့ဆိုသူခုနကမှရေးထားတယ်လေနော်။ဆိုတော့ဒီနားလေးမှာ mesothelioma က long term asbestos exposure နဲ့ဆိုင်တယ်ပြီးရင်တော့နောက်တစ်ခုက cervical cancer က human papilloma virus နဲ့ဆိုင်တယ်လို့ရေးခဲ့တယ် liver cancer က hepatitis B နဲ့ဆိုင်တယ်လို့ရေးခဲ့တယ်ပြီးတော့ tobacco smoke က lung cancer နဲ့ဆိုင်တယ်လို့ရေးခဲ့ပါတယ်ကဲနောက်ထပ်တစ်ခုသွားကြည့်ရအောင်Questions 6 through 8 are based on the following paragraph and graphic เนาะဆိုတော့အဲ့တော့ဒီ6ကနေ8အထိကတဲ့ဒီ graph နဲ့ဆိုင်ပါတယ်တဲ့ဆိုတော့ number 6ရဲ့မေးခွန်းက according to the chart which city experienced the largest increase from its previous record to its current record ဆိုတော့ဒီ chart ကိုကြည့်မယ်ဆိုရင်ပေါ့နော်ဒီ largest increase from its previous record နဲ့ current record မှာအများဆုံးတက်လာတဲ့ city ကိုရှာပေးရမှာအဲ့တော့ဒါကတော့ကြည့်လိုက်တာနဲ့သိတာပါတယ်เนาะဆိုတော့ဒီမှာ previous ကအမဲလေးလေ current ကခဲအောင်လေးဆိုတဲ့အခါကျတော့ဂျာထဲမှာ largest increase ဆိုရင်အကျယ်ဆုံးဟာနေရမှာပေါ့เนาะအဲ့ဒါကအခုဒီချက်များဒီဟာလေးနဲ့ pointer လေးနဲ့ထောက်ထားတယ် Penrith ဆိုတဲ့မြို့เนาะ
Being which of the following cities had a previous record equal to the median of all the cities' previous records? So city ရဲ့ previous record က city တွေအားလုံးရဲ့ previous record ရဲ့အလယ်ကိန်းဖြစ်တဲ့ median နဲ့တူရမယ်တဲ့ဆိုတော့နှစ်ခုပေါ့နော်ဒါသင်္ချာတွက်တယ်လို့ပဲနှစ်ခုဆိုတော့previous record ဒီဟာမတိကိန်းဖြစ်သွားတယ်เนาะဆိုတော့ဒီ best city ရဲ့previous record လည်းပြောတဲ့အတွက်ဒီဟာမေးတာဆိုတော့ဒါမတိကိန်းအဲ့တော့ median of all previous record ဆိုတဲ့ခါကျတော့ median ရှာမယ်ဆိုလို့ရှိရင်ကြီးစင်ငယ်လိုက်စီရမှာဆိုတော့ဒါက median ဒီကသူကြီးစင်ငယ်လိုက်စီပြီးသားပေါ့နော်ဒါ previous record ဒီပေါ့အဲ့တော့အလယ်ကိန်းဆိုတော့ဒီ parent ပဲပြန်ကြရပဲเนาะဆိုတော့အဲ့တော့ parent က all city ရဲ့ previous record ရဲ့ median ဖြစ်သွားတယ်အဲ့တော့ parent ရဲ့ previous record နဲ့တူတဲ့ဟာဆိုတော့ parent ပဲဖြစ်မှာပေါ့အဲ့တော့အဖြေက C ပါ Number 8 According to the chart which of the following statements is true ပေးထားတဲ့ chart အရာဆိုရင်အောက်မှာပြောထားတဲ့ဘယ် statement ကမှန်ပါသလဲSo temperatures will likely continue to increase เนาะဆိုတော့ temperature ကဆက်ပြီးတော့တက်လာဖို့များတယ်ဆိုတော့graph တစ်ခုကိုကြည့်ပြီးဆိုရင် likely to increase ရဲ့အဓိပ္ပာယ်ကfuture ကိုသူကပြောချင်တာ will ဆိုတဲ့အဓိပ္ပာယ်ပေါ့နော် will likely continue to increase ဆိုတော့ရှေ့ဆက်ပြီးဘာဖြစ်မလဲဆိုရင် future ကို predict လုပ်ခိုင်းတာအဲ့တော့ predict လုပ်မယ်ဆိုရင်ဒီ chair ကအရင်တော့ဖြစ်ခဲ့တဲ့ trend ကိုပြန်ကြည့်ပြီးတော့ predict လုပ်ရမယ်အဲ့တော့predict လုပ်တဲ့နေရာမှာဒီပြောရရင်တော့ GED မှာက तू ကကောင်းဆုံးအဖြေကိုရွေးပေးရတာเนาะဆိုတော့ပေးထားတဲ့အဖြေထဲမှာနှစ်ကြောင်းအဓိပ္ပာယ်တူနေတယ်ဆိုရင်တော့မှအဲ့နှစ်ကြောင်းမှာပို့ပြီးတော့ကောင်းပြီးတော့ပို့ပြီးတော့တိကျပြီးပို့ပြီးနီးစပ်တဲ့ဒါကြောင့်ရွေးရမယ်ဆိုတာလေးမှတ်ထားပေးပါဆိုတော့ number A ကကြတော့ तू ကတက်လာဖို့ပဲများတယ်လို့ तू ကပြောတယ် number B ကကြတော့ temperatures increase 5 degrees or less တက်တော့တက်လာမယ်ပေါ့နော်ဒါပေမဲ့ငါ5 degree ထက်တော့နည်းမယ်လို့ तू ကပြောတယ် temperature ကြတော့လေတက်လာမယ်5 degree ထက်ပိုများမယ်နံပါတ် D ကကြတော့ temperature တော့တက်လာမယ် summer မှာ2 to 5 degree ပဲတက်လာမယ်လို့ပြောတယ်ဆိုတဲ့အခါကျတော့အကုန်လုံးကတက်လာမယ်ပြောတာဒါပေမဲ့ degree တွေကွာနေဆိုတော့ဒီချေတို့ကဒါကိုရွေးဖို့ဆိုရင်တော့ကျင်းတွေပေါက်ကတက်လာမယ်လို့ပဲရိုးရိုးပြောတဲ့ A ကတော့မဖြစ်နိုင်ဘူးများသွားပြီဘာဖြစ်လို့လဲဆိုတော့ तू က very general ကြလုံးအကြည့်တယ်အောက်ကဟာတွေက degree နဲ့ပါပြောတာဆိုတော့ဒီချေတို့က degree ကိုအလေးထားပြီးဖြေရမယ်ဆိုတာနားလည်ရမယ်เนาะအဲ့တော့ဒီလိုပုံစံမျိုးဆိုပြောရရင်တော့အားလုံးကတက်လာမယ်ပဲပြောနေတာဒါပေမဲ့ A ကကြတော့ degree တောင်မပြောထားတဲ့အတွက်ဒီချေတို့ကပို့ပြီးတော့ general ကြတော့တိတ်မရွေးဘူးเนาะဆိုတော့ပို့ပြီးတော့တိကျတဲ့စာကြောင်းကိုစဉ်းစားပေးရမယ်အဲ့တော့5 degree ကျော်မလား5 degree ကျမလားလို့ကြည့်ရင်ဒီမှာသူရဲ့ increase ကိုကြည့်လိုက်ရင်ဒီပထမဆုံးတစ်ခုဆိုရင်မတက်သလောက်ပဲဟုတ်တယ်မလားမတက်သလောက်ပဲနောက်တစ်ခုကကြတော့နည်းနည်းလေးပဲတက်လာဒါဘလို့မှ5 degree မကျော်ဘူးဒါလည်းဘလို့မှ5 degree မကျော်ဘူးဒီဟာက5 degree အတိလောက်ပဲရှိမယ်เนาะဆိုတော့ဒီ5 degree အတိလောက်ပဲရှိမယ်ဒါမှမဟုတ်ရင်4 degree လောက်ပဲရှိမယ်ဘာလို့လဲဆိုတော့ဒီကနေလိုလေးမြင်းလေးတားပြီးကြည့်လိုက်ရင်သူက40နဲ့50ကြားတဝက်ကိုရောက်သွားတယ်เนาะဆိုတော့ပြီးရင်ဒါလိုမျိုးမြင်းတားကြည့်လိုက်ရင်မလား50ကိုမထိဘူးအဲ့တော့အတိတ်ပဲက45နဲ့50ကိုမထိဘူးဆိုတော့ဒါ4လောက်ပဲရှိမယ်အဲ့တော့သူ့ထက်ကြီးရဲ့ increase တောင်တစ်ခုမှမရှိဘူးဆိုတော့ increase တော့ increase ဖြစ်လိမ့်မယ်ဒါပေမဲ့5 degree ကိုမကျော်ဘူးလို့ရှင်တို့ကပြောရမယ်ဆိုတော့အဖြေမှန်က B ပါ number 9ဆိုတော့ number 9ကသူက9ဆိုလဲခုနအတိုင်းပဲပေါ့နော်9 through 12လို့ပြောထားတဲ့ခါကျတော့9ကနေ12ဒီဒါကိုကြည့်ရမယ်ဆိုတဲ့အဓိပ္ပာယ်အဲ့ဒီတော့ scientific investigations begin with a question which of the following is the question that formed the basis for the office manager's experiment ဆိုတော့ scientific investigation ဆိုတာက question နဲ့စတယ်အောက်မှာပြထားတဲ့ကဘယ်ဟာက question လဲ office manager ရဲ့ experiment အတွက်ဘယ်ဟာက question လဲလို့သူကပြောတာ question ဆိုလို့ရှိရင်သူကအမြဲတမ်းသူ့ရဲ့ဒီ question ကိုဖြစ်ပေါ်လာစေတဲ့ observation ကို teacher ကစဉ်းစားရမယ်နော်ဆိုတော့လွယ်လွယ်ပြောမယ်ဆိုရင်မိုးနှွေးခေါင်ခေါင်ကြီးမှာမိုးရွာတယ်ဆိုလို့ရှိရင်နှွေးခေါင်ခေါင်ကြီးမှာဘာလို့မိုးရွာလဲအဲ့တော့မိုးရွာတာကအရင်တွေ့တာ observation
ပြီးတော့မှမေးခွန်းဖြစ်တယ်ဘာဖြစ်လို့မိုးရွာတာလဲဆိုတာထွက်လာအဲ့လိုသဘောပဲเนาะဆိုတော့မေးခွန်းထွက်မယ်ဆိုလို့ရှိရင်အဲ့မေးခွန်းမတိုင်ခင်မှာသူစိတ်ဝင်စားစေရဲ့တွေးရှိချက်တစ်ခုရှိလိမ့်မယ်အဲ့ဒါကိုတွားကြည့်လိုက်ရင်သူ့ရဲ့မေးခွန်းကိုတွေးလိမ့်မယ်เนาะအဲ့တော့ဒါမျိုးဆိုလို့ကြရင်တော့သူကမေးခွန်းဖြစ်တဲ့အတွက်နည်းနည်းလေးလူလေကြလို့ရတာကအစာပိုင်းမှာပါလိမ့်မယ်ပေါ့เนาะအဲ့တော့အစာပိုင်းကိုတွားဖတ်ကြည့်လိုက်ရင်An office manager noticed that each time she touched the metal filing cabinet next to her desk. ဆိုတော့သူ့ရဲ့စပွဲဘေးနားမှာရှိရဲ့ဒီတန်ဘီရိုပေါ့နော်အဲ့ဒါကိုထိလိုက်တိုင်းမှာတဲ့ she experienced an electrostatic shock နော်ဆိုတော့နည်းနည်းလေးကျင်းတယ်လို့ဖြစ်သွားတယ်တဲ့ Her assistants however only rarely experience such shocks when touching the cabinet နော်ဆိုတော့သူ့ရဲ့ assistant ကကြတော့အဲ့ဒါကိုထိရင်မရတလောက်ပဲပေါ့နော်ဒီမကျင်းတလောက်ပဲပေါ့ that the office manager wonder why this might be အဲ့တော့အခုချိန်မှာသူ့ရဲ့တွေးရှိချက်ကသူကျင်သွားတယ်သူ့ရဲ့ assistant တော့မကျင်ဘူးအဲ့ခါမှာသူကအဲ့ဒါကိုသိကျင်သွားပြီSo the office manager developed a hypothesis. Perhaps differences in clothing could explain why she was experiencing more shocks than her assistants. အဲ့တော့သူ့ရဲ့ experience မှာသူနဲ့သူ့ assistant ကဝတ်တဲ့ဝတ်စားတွေမတူလို့များလားဆိုပြီးတော့သူကတွေးတယ်တွေးပြီးတော့အဲ့တိုင်းပဲသူကခံမှန်းမိအဖြေထုတ်လိုက်တယ် hypothesis ဆိုတာကခံမှန်းအဖြေเนาะဆိုတော့အဲ့ခါကျတော့hypothesis ကသူက question ပြီးရင် hypothesis လာလေเนาะဆိုတော့question ကအရင်လာတယ်ပြီးတော့မှအခုပြောတယ် hypothesis ကလာတယ်အဲ့ဒါကြောင့် तू က question နဲ့ hypothesis ကဆက်တယ်ဆိုတာ Chera သိရမယ်အဲ့တော့ तू သိချင်တာက shock ဘာဖြစ်လို့ဖြစ်တယ်လဲအဲ့ shock မှာမှသူ့ရဲ့ observation အရာက clothing မတူလို့များလားဒါသူ့ရဲ့မေးခွန်းပဲအဲ့ဒါနဲ့အနည်းဆုံးတူမယ်ဆိုတဲ့ဟာကိုရှာကြည့်လိုက်မယ်So is it better to wear cotton clothing or nylon clothing မဟုတ်ဘူးလေ तू ကဘယ်ဟာပိုဝတ်လို့ကောင်းမလဲဆိုတာသိချင်တာမဟုတ်ဘူးဘယ်ဟာကသူ့ကိုကျင်သွားစေရလဲဆိုတာကိုသိချင်တာအဲ့တော့ A ရမှာတယ် B ကကြတော့ why does touching the metal filing cabinet produce more electrostatic shocks than touching other office furniture metal filing cabinet ကိုထိရင်ဘာဖြစ်လို့ပိုပြီး electrostatic shock ဖြစ်ဘာကြောင့်ပိုပြီးဖြစ်တယ်လဲပေါ့နော်သူကအဲ့လိုမျိုးသိချင်တာတဲ့တခြား office furniture တွေကိုထိရထက်ဆိုတော့တခြား office furniture ဆိုတာကခုနကသူစိတ်ဝင်စားတဲ့အထဲမှာမပါဘူးနော် तू ကသူ့ရဲ့ assistant နဲ့ပဲ तू ကနိုင်ရှင်တာ clothing နဲ့ပဲနိုင်ရှင်တာ other office furniture ဆိုတာမပါဘူးဒါကြောင့်ပြီးလဲမှားတယ် See ကကြတော့ why when I touch the metal filing cabinet do I experience more electrostatic shock than my assistant does when she touch it ဟောဒါတော့ဝတ်တိဖြစ်သွားပြီနော်အဲ့တော့သူ့ assistant ထက် तू ကဘာလို့ပို့ပြီးတော့ထိနေရတာလဲကျင်နေရတာလဲဆိုတာမျိုးကိုသိချင်သွားတယ်အဲ့တော့ number 9ကအဖြေမှန်က C ဒါမဲ့လေနောက်ဆုံးကျန်တဲ့ဟာလေးတစ်ခုဖတ်ပြအောင်မယ်could my shoes be causing shoes မဟုတ်ဘူးသူခဏစိတ်ဝင်စားတာ clothing လို့ပြောတွေ့ခဲ့တယ်နော်အဲ့တော့ number 9အဖြေက C ပါဒါဆိုရင်10ကိုကြည့်ရအောင် which of the following best summarize how the office manager conducted her experiment ဆိုတော့သူ့ရဲ့ experiment ကိုဘယ်လိုလုပ်မလဲဆိုတာကို summarize ရေးထားတာဘယ်ဟာအကောင်းဆုံးလဲပေါ့နော်ဆိုတော့ best answer ကိုရေးထားတာဆိုတော့ပို့ပြီးတော့ပြည့်စုံပို့ပြီးတော့ကောင်းပို့ပြီးတိကျတဲ့ဖြေကိုရွေးရအဲ့တော့ तू ဘယ်လိုလုပ်လဲဆိုတော့ပြန်သွားကြည့်မယ်အဲ့တော့လောက်တာက hypothesis ပြီးတော့မှ experiment စလုပ်တာဖြစ်တဲ့အတွက်ခုနကတွေ့ခဲ့တာ hypothesis ကဒီနားမှာ experiment ကဒီအောက်မှာဖြစ်လိမ့်မယ်เนาะဆိုတော့ experiment ကိုဖတ်အောင် To test her hypothesis, the office manager convinced her assistant to wear nylon clothing to work every day for a week. အဲ့တော့ तू က office manager ကသူ့ရဲ့ assistant ကို nylon ပါတဲ့အဝတ်စားကိုနေ့တိုင်းဝတ်ခဲ့ဖို့ तू ကညွှန်ပြောတယ်for a week တပတ်စာလောက်တော့ဝတ်ခဲ့ဖို့ပြောတယ် Wow အဲ့အချိန်မှာ she herself wore cotton clothing သူကိုယ်တိုင်ကတော့ cotton clothing ကိုဝတ်တယ်တဲ့ The next week they switch အဲ့ပထမတစ်ပတ်ကကြတော့အဲ့လိုဝတ်ပြီးတော့နောက်တစ်ပတ်လည်းရောက်တော့ပြောင်းပြန်ဝတ်တယ် The office manager က nylon clothing ကို wear လုပ်ပြီးတော့ assistant က cotton ကိုဝတ်တယ်တဲ့အဲ့တော့တလဲစီအင်ကြီးပြောင်းဝတ်တာပေါ့နော်အင်ကြီးအမျိုးအစားပြောင်းဝတ်တယ် To control for the possibility that the differences in shocks were due to differences in their footwear အဲ့တော့အခုသူသိချင်တာက clothing လဲလှယ်ဖြစ် clothing အမျိုးအစားနဲ့ဆိုင်မလားဆိုတော့သိချင်တာဖြစ်တဲ့အတွက်တခြားဟာတွေကြောင့်ဗာအဖြေကပြောင်းလဲသွားတာမျိုးမဖြစ်ချင်ဘူးမပြောင်းလဲသွားတာမျိုးကိုထိန်းချုပ်ချင်တယ် control ကြတဲ့အဓိပ္ပာယ်
နော်ဆိုတော့တခြားဟာတွေကြောင့်ပြောင်းလဲတော့ထိန်းချုပ်ခြင်းတဲ့အတွက်သူကဘာလုပ်လဲဆိုတော့ they wore identical shoes each day သူတို့ကလုံးဝတူညီတဲ့ဖနက်ကိုနေ့တိုင်းဝတ်ကြရဲ့တဲ့အဲ့တော့ဖနက်ကြောင့်ကျင်တာမျိုးမဖြစ်ဘူးပေါ့နော်အဲ့လိုမျိုးဖြစ်အောင်လို့သူကဒီဖနက်မျိုးစားကိုတူတူပဲဝတ်တယ်နော်ဆိုတော့အဲ့တော့ဒါသူရဲ့ control During the experiment, both the office manager and our assistant recorded the number of times they touched the metal filing cabinet each day. Experiment လုပ်နေစဉ်မှာလေ office manager ကို assistant ရောကသူတို့တွေဟာ metal filing cabinet ကိုတရက်ကိုဘယ်နှကြိမ်သွားထိတယ်လဲဆိုတာလေ record လုပ်ထားတယ် And they also recorded the number of times they experienced electrostatic shocks when doing so. အဲ့အချိန်မှာလေသူတို့တွေကဘယ်လောက်ကျင်တဲ့အကြည့်အအတွက်ပေါ့နော်အဲ့ဒါကိုလေသူတို့ဟာမှတ်ထားတယ်တဲ့ဆိုတော့ဒါသူ့ရဲ့ experiment ဒါနဲ့အနည်းဆုံးတူတဲ့စာကြောင်းကိုရွေးပြီးရပြီအဲ့ဒီတော့ The office manager suspected her nylon clothing was causing her to experience electrostatic shock ဒီဟာကြတော့ nylon clothing က electrostatic shock ဖြစ်စေရဆိုပြီးတော့သူကတန်တရားဝင်တယ်လို့ပြောတာဒါကလောက်တာမဟုတ်တန်တရားဝင်တာဆိုတော့ဒါကဘာနဲ့တူနေလဲဆိုရင် question stage နဲ့တူနေเนาะဆိုတော့အဲ့တော့ A ရမှာတယ် B ကthe office manager switched to cotton clothing after seeing that her hypothesis was supported by her data office manager က cotton clothing ကိုလဲလှယ်တယ်ပေါ့နော်ဒီသူ့ရဲ့ hypothesis ကသူ့ရဲ့ data ကနေပြီးတော့သူ့ရဲ့ data ဆိုတာသူတွက်ထားတဲ့ data နေပြီးတော့ထောက်ခံနေရဆိုတော့တွေ့ရခါမှာcotton clothing ကိုလဲလိုက်တယ်ဆိုတော့မဟုတ်ဘူးလေ data ဟို experiment တစ်ခုလုံးပြီးမှထွက်လာမှာเนาะဆိုတော့ experiment လုပ်နေစဉ်မှာ data နဲ့သွားပြီးကြည့်လို့မရအောင်ဒါလေးမှာSia Jaro, the office manager wore shoes of a different material than those of her assistant. So office manager က shoe မတူအောင်ဝတ်တယ်ဆိုတော့မဟုတ်ဘူးလေ shoe တူတူပဲဝတ်တယ်လို့သူတိကျပြောထားတယ်။ဒီကကြတော့ the office manager wore one type of clothing while her assistant wore another type of clothing. ဒါဒီတိဟုတ်နေပြီ။နော်ဆို office manager တစ်မျိုးဝတ်တယ် assistant ကတစ်မျိုးဝတ်တယ် and they recorded the number of shocks they experienced. ဒါလည်းဟုတ်တယ်။သူခုနပြောထားတယ်လေ။တနေ့ကိုအိမ် metal cabinet ကိုဘယ်လောက်သွားထိလဲပြီးတော့ shock ဘယ်နှချိန်ရလဲဆိုတာကိုသူတို့မှတ်ထားပါတယ်တဲ့အဲ့တော့နံပါတ်30မှာအတိအကျမှန်တာကဒီပါပြီးတော့7 Why did the office manager and her assistant wear the same type of shoes while conducting the experiment ဒါကတော့သူခုနကတော့သူဒီမှာထည့်ထားတယ်เนาะဆိုတော့ဒီ shoes ကိုတူဝေးရတဲ့အကြောင်းရင်းက to control for the possibility that the differences in shocks were due to differences in their footwear เนาะဆိုတော့ဒီ shock ဖြစ်ရတဲ့shock ဖြစ်ရတဲ့ကွာခြားချက်က footwear ကွာခြားချက်ကြောင့်ဖြစ်တယ်ဆိုတာမျိုးကိုထိန်းချုပ်ခြင်းလို့ဆိုတဲ့အဓိပ္ပာယ်ကမဖြစ်စေခြင်းလို့ပေါ့เนาะဆိုတော့ဒီထိန်းချုပ်စေခြင်းတာအဲ့ဒါကိုမဖြစ်စေခြင်းလို့အဓိပ္ပာယ်ရတယ်အဲ့တော့A ကအဲ့ဒါနဲ့ဒီ11ကအဲ့ဒါနဲ့အနည်းဆုံးတူတဲ့ဟာကိုရွေးမယ်နော် A က they wanted to test the effect of their clothing on the number of shocks they experience and wearing different type of shoe might have confused their results ဒါကွက်တီတူတယ်သူတို့စမ်းသပ်ချင်တာကဒီမှာ clothing ကသူတို့ရဲ့ shock experience ဖြစ်တဲ့ပေါ်ကိုဘယ်လိုတက်ရောက်လဲဆိုတာကိုစမ်းသပ်ချင်တာတဲ့ဒီလိုမျိုး shoes တွေကမတူဘူးဆိုရင်တဲ့သူတို့ရဲ့ရလာတဲ့ရလဒ်ကိုရှုပ်ထွေးသွားစီမှာမလို့ဆိုပြီးတော့ပြောထားတော့ A ကလုံးဝမှန်တယ်နော်ဘာဖြစ်လို့လဲဆိုတော့ shoes မှာပြောင်းစီးနေရင်သူတို့ရလာတဲ့ shock က clothing ကြောင့်လား shoes ကြောင့်လားသူတို့တေချာမသိတော့ဘူးเนาะဆိုတော့ဒါကြောင့် shoes ကို2ယောက်ကအတူတူစီးရ B They wanted to test whether the office manager's shoes were causing the high number of electrostatic shocks she was experiencing သူပြောတာ office manager ရဲ့ဖနက်ကဒီ electrostatic shock ကိုဖြစ်စေတာလားဆိုပြီးတော့သူကသိချင်လို့ဆိုတော့မဟုတ်ဘူးလေသူက clothing ကိုသိချင်တာဆိုတော့ B ကမိုက် So yeah, they believe that wearing cotton might cause the wearer to experience more electrostatic shocks. အဲ့ဒါမသိသေးဘူးเนาะဆိုတော့ cotton ကြောင့်ဖြစ်လား nylon ကြောင့်ဖြစ်လားလည်းမသိသေးဘူးပြီးတော့အခုဒီမှာမေးတာကဖနက်ကိစ္စကိုမေးတာဒါနဲ့ဘာမှမဆိုင်ဘူး D They wanted to protect themselves from the effects of electrostatic shock ဒါကြောင့်လည်းမဟုတ်သူကရည်ရွယ်ချက်ကွာတယ်ပေါ့နော်အဲ့တော့11ရဲ့အဖြေမှန်က A Number 12 Imagine that the results of the office manager's experience had demonstrated that her clothing was not in fact responsible for the large number of electrostatic shocks she was experiencing.
အတိတ်ပဲကဒီ office manager ရဲ့ experiment ကနေပြီးတော့ဘာကိုပြလဲဆိုတော့ဒီသူရနေတဲ့ဒီကျင်တဲ့ကိစ္စပေါ့နော်အဲ့ဒါကတဲ့သူ့ရဲ့ clothing နဲ့ not in fact responsible ဆိုတော့တကယ်တမ်းကျတော့မပတ်သက်ဘူးလို့သူကပြောချင်တာAfter reviewing those findings, the office manager then wondered if her footwear might be responsible. So အဲ့ခါကျတော့သူ့ရဲ့တွေးရှိချက်တွေကိုလေ office manager ကတေချာလေးသုံးသပ်ပြီးတဲ့အခါမှာသူစဉ်းစားတယ်သူ့ရဲ့ဖနက်နဲ့ဆိုင်မလားဆိုပြီးတော့ဒီချိန်ကျမှသူဖနက်ကိုဆိုင်မလားလို့စဉ်းစားမိရ And she decided to conduct a new experiment to test this idea. နော်ဆိုအဲ့တော့ဒီ idea ကိုသူ test လုပ်ဖို့အတွက် experiment တစ်ခုလုပ်မယ်ဆိုပြီးတော့သူဆုံးဖြတ်လိုက်တယ်Before she conducted that experiment, the experiment ကိုမလုပ်ခင်မှာ the idea that her shoes might be responsible would be which of the following ဆိုတော့ဒီသူ့ရဲ့ shoes ကဆိုင်နေဆိုတာကအောက်ကဘယ်ဟာဖြစ်မလဲပေါ့နော်ဘယ်ဟာဖြစ်မလဲဆိုတော့အောက်ကအဖြေကိုကြည့်လိုက်ရင်သူဘာကိုဖြေခြင်းလဲဘာကိုဖြေစေခြင်းလဲဆိုတာသိလိမ့်မယ်ဆိုတော့ A က a new conclusion based on findings conclusion က a new conclusion ဆိုတာမရှိဘူးเนาะဆိုတော့ तू က conclusion က तू ကတစ်ခုပဲရှိတာတကယ်လို့ပြောခဲ့တဲ့ဒီ scientific method ကိုပြန်ပြီး recall လုပ်လိုက်ရင်ပထမဆုံးအဆင့်က question ပြီးရင် hypothesis ပြီးရင်ဒီကြားထဲမှာတော့ collect data တွေရှိရပါတော့data collection တွေရှိမယ်เนาะဆိုတော့အဲ့ဒါပြီးသွားရင်တော့ hypothesis ပြီးသွားရင် experiment လုပ်မယ် experiment လုပ်ပြီးသွားရင်ရလာတဲ့ result တွေကို data တွေကို collect လုပ်မယ်အဲ့ဒါပြီးသွားရင်တော့နောက်ဆုံးက conclusion အကယ်၍ conclusion ကပထမထင်ခဲ့တဲ့ထင်မြင်ယူဆချက်ကိုမထောက်ခံဘူးပြောချင်တာကအဝတ်အစားမတူလို့အခုလိုကျင်ရပါတယ်လို့သူကထင်ခဲ့တာဒီ office manager ကဒါပေမဲ့ရလာတော့ရလက်ကအဝတ်အစားမတူလဲကျင်တဲ့အရေးအတွက်ကအတူတူပဲဖြစ်နေတယ်ဒါဆိုရင်တော့ဖက်နှက်များဖြစ်မလားဒီလိုကျင်ရတဲ့အကြောင်းရင်းကဖက်နှက်ကြောင့်များဖြစ်မလားဆိုပြီးတော့ तू ကတွေးမိတာကို hypothesis ကိုပြင်တယ်လို့ခေါ်တယ်เนาะဆိုတော့ရလာတဲ့ conclusion ကြောင့်ပြန်ပြီးတော့ပြင်ရတယ် hypothesis အဲ့တော့ဒါရဲ့အဖြေမှန်က a new hypothesis ပဲဖြစ်ပါတယ်เนาะကြားတဲ့ဟာတွေကမဆိုင်ပါဘူးကဲနောက်တစ်ခုကြည့်မယ်နောက်တစ်ခုဆိုရင်တော့13 and 14ကိုတဲ့သူက you may use your calculator to figure out the answers to questions 13 and 14ဆိုတော့ပြောချင်တာကတွက်ဖို့ပု္ပ္ပစာတွေအတွက် calculator သုံးလို့ရပါတယ်တဲ့ဆိုတော့ C ကဗာမေးလဲဆိုတော့ common garden snails are hermaphroditic that is each individual snail produce both sperm and eggs ဆိုတော့ garden snails စီပေါ့နော်သူတို့တွေက hermaphroditic အဲ့ဒါကိုမသိလဲကိစ္စမရှိဘူးသူအနောက်မှာရှင်းပြထားတယ် that is ဆိုတာကဒီ hermaphroditic ကိုသူကပြန်ရှင်းတာတကောင်ချင်းစီမှာတဲ့သူတို့ကဘာထုတ်နိုင်လဲဆိုတော့ sperm ရော egg ရောထုတ်နိုင်ပါတယ်တဲ့Mating between two garden snails involve the transfer of sperm from each partner to the other ဆိုတော့ဒီ garden snail နှစ်ကောင် mate လုပ်တယ်ဆိုလို့ရှိရင်တကောင်ကနေနောက်တစ်ကောင်စီကို sperm ကို transfer လုပ်တာပါပါတယ်တဲ့A high school science teacher has created a large terrarium for his classroom that contains 6 adult garden snails ဆိုတော့ science teacher တယောက်ကသူ့ရဲ့ဒီကလေးကျောင်းသူကျောင်းသားတွေလေ့လာဖို့အတွက်ဆိုပြီးတော့ဒီ6ကောင်ပါတဲ့တခုကိုသူကcreate လုပ်လိုက်တယ်ပေါ့နော် terrarium တခုကိုcreate လုပ်လိုက်တယ်Assuming that all 6 snails are healthy, how many different mating pairs are possible? ဆိုတော့ဒီ snail တွေအားလုံးကကျန်းမာနေရဆိုရင်mating pairs ဘယ်လောက်ထိရမလဲဆိုတော့အဲ့လိုမျိုး pairing လုပ်ခိုင်းတာတို့ဘယ်လောက်ထိရမလဲလို့ပြောရင်သူက combination permutation ကိုမေးတာပါဒီပုံစံမှာတော့သူကဒီ combination ပုံစံလို့ပြောရပါမယ်ဘာကြောင့်လဲဆိုတော့ ordering မပါလို့ပါဆိုရင် combination ဆိုရင် NC သူကGED ဖြေလို့ရှိရင်တော့လေသူက combination formula ကို GED calculator ပေါ့နော်စာမွေးဖြေတဲ့အခါမှာ GED calculator မှာတစ်ခါတည်းပါတယ်လို့ပြောပါတယ်ဆိုတော့ဒါပေမဲ့ဒီမှာတော့တကယ်တော့အဲ့ဒီဟာမျိုးမရှိတဲ့အခါကျတော့ formula လေးချက်ထားတာမမှားပါဘူးเนาะအဲ့တော့ NCR equal to n factorial divided by
n minus r factorial ပြီးရင် r factorial နော်အဲ့ခါကျတော့ n ကစုစုပေါင်းရှိတဲ့တိုးတော့အရေအတွက်ကိုပြောတာဒီမှာစုစုပေါင်းရှိတာက6ကောင်နော်ဆိုတော့အဲ့တော့ 6c r ကကျတော့အဲ့6ကောင်တွေကဘယ်နှကောင်ရွေးထုတ်မလဲဆိုတာကိုပြောတာအဲ့တော့ maintain လောက်တာဆိုတော့2ကောင်စီပဲရွေးထုတ်ရမယ်နော်ဆိုတော့အဲ့တော့ n နေရာမှာ6ထည့် r နေရာမှာ2ထည့်ပြီးတော့ calculator မှာခောက်ပြီးတော့တွက်လိုက်ပါဒါဆိုရင်အဖြေ15ရတာကိုတွေ့ပါလိမ့်မယ်နော်ဆိုတော့ဒါကနံပါတ်73ပု္ပ္ပစာပါဒီနံပါတ်တွေမကြည့်နဲ့နော်ဒါဒီတိုင်းလေးပဲအကျဉ်းစစ်ထားတာဖြစ်နေတာပြီးရင်နောက်တစ်ခု The sun is a class G star which is a type of main sequence star Approximately 90% of all stars in the Milky Way galaxy are the main sequence star ဆိုတော့ပြောချင်တာကဒီ galaxy တစ်ခုရှိရပေါ့နော် galaxy တစ်ခုရှိရအဲ့ galaxy ထဲမှာ90%ပေါ့နော်ဆိုတော့90%က main sequence star ဒါ90% main sequence star and approximately 7% of all main sequence stars are class G star ဆိုတော့သူက all main sequence star ဆိုတော့ဒီ green တွေကိုထပ်ဝင်ရမှာပေါ့နော်ဒီထဲမှာသူက 7% က class G star So, to the what is the probability that any given star in the Milky Way galaxy is the class G star? So, to the class G star က Milky Way galaxy တစ်ခုလုံးနဲ့ပြန်ပြီးတော့ကြည့်မယ်ဆိုရင် class G star ဖြစ်နိုင်ဖို့က probability ဘယ်လောက်ရှိလဲ။ तू က class G star ဖြစ်နိုင်ဖို့က तू ကဒီခုနကပြောတဲ့ main sequence star နဲ့ပဲ तू ကပြောခဲ့တာ main sequence star 90% မှာဒီ तू က7ရှိရလို့ပြောရပေါ့နော်အဲ့ခါကျတော့ကျွန်တော်ကတစ်ခုလုံးဆိုရင်ဘယ်လောက်ရှိနိုင်မလဲသိချင်ဒီလိုမျိုးပေါ့နော်probability နှစ်ခုပေးထားတယ်ဆိုရင်အဲ့နှစ်ခုကိုမြောက်လိုက်ရအဲ့တော့ percent တွေကကျွန်တော်မြောက်လို့မရဘူးအဲ့တော့ percent ကိုကဏန်းပြောင်းရမယ်ဆိုတော့90ကိုကဏန်းပြောင်းရင် 0.9 7ကိုကဏန်းပြောင်းရင် 0.07 ဆိုရင်အဖြေထွက်လာပါလိမ့်မယ်အဖြေက0.063 ဆိုပြီးတော့ထွက်လာပါလိမ့်မယ်အဲ့ဒါကိုမှတချို့က percentage မေးရဖြစ်တဲ့အတွက်ဒီနေရာကို percentage နဲ့ပြန်ပြီးတော့ဒီထည့်ပေးလိုက်ပေါ့နော် percentage နဲ့ပြန်ထည့်မယ်ဆိုရင်အဲ့ 0.063 ကို100နဲ့ပြန်မြောက်ရင် 6.3% ဆိုပြီးတော့ရပါလိမ့်မယ်ဒါက number 14ပါဆိုတော့ဒီလို probability နှစ်ခုပေးရဆိုရင် तू က first probability and second probability လို့ရေးထားတာဖြစ်တဲ့အတွက်သင်္ချာရဆို n လို့ပြောရင်ဒီလိုကမြောက်ရပါတယ်ဒါကြောင့် first probability နဲ့ second probability ကိုမြောက်လိုက်တာပါ number 15เนาะဆိုတော့ number 15က သူကthe table below contains data observed in a group of 58-year-old Swedish men so Swedish men 58နှစ်ရှိတဲ့ Swedish men တွေရဲ့data တွေကိုစုထားတာတဲ့The study examined the relationship between tobacco use and formations called plaques that build up on the walls of arteries, which are blood vessels that carry blood from the heart to the body's tissue. ဆိုတော့နှလုံးစီကနေရလာမဲ့သွေးတွေကိုတည်ဆောင်လာတဲ့တည်ဆောင်လာတယ်ပေါ့နော်အဲ့တည်ဆောင်လာတဲ့သွေးကြောတွေရဲ့နေရာမှာတဲ့ဖြစ်ပေါ်လာတဲ့ဒီ plaque ဆိုတော့အဖတ်တွေပေါ့နော်အဲ့အဖတ်တွေနဲ့ဒီtobacco smoke နဲ့ဆက်ဆိုင်မှုကိုသူတို့က examine လေ့လာဆန်းစစ်မှုတွေပြုလုပ်ခဲ့ကြတယ်လို့သူကပြောတာအဲ့ကရလာတဲ့ data တွေပေါ့ဆိုတော့ the carotid and femoral arteries are two large and very important arteries အဲ့တော့သူခုနပြောတဲ့နှလုံးကနေထွက်လာတဲ့သွေးတွေကိုတည်ဆောင်လာတဲ့သွေးကြောတွေဆိုတာက carotid နဲ့ femoral artery So based on the table, more than 50% of the men in which group have femoral plaques. So ယောက်ျားတွေရဲ့မျိုးသားတွေရဲ့90%ကျော်ကဘယ် group က femoral plaque ရှိတယ်လေတဲ့90%ကျော် femoral plaque ရှိတဲ့အုပ်စုကိုရွေးခိုင်းတာเนาะဆိုတော့ဒီ table ကိုကြည့်ပြီးတော့
ဆိုတော့ဒီ table ကြည့်ရင် तू က50%ကျော် femoral plaque ရှိတာကိုရွေးခိုင်းတာဖြစ်တဲ့အတွက် तू ကနေနားမှာ trick လောက်ထားတာ none ဆိုတာပါတယ်လေ none ဆိုတာမရှိဘူးလို့ပြောတော့ကျွန်တော်တို့ကဒီဟာကိုထည့်တွက်စရာမလိုဘူးเนาะ femoral plaque ဆိုတော့ဒီဟာကိုပဲကြည့်မှာပေါ့เนาะအပေါ်ဟာနဲ့မဆိုင်ဘူးအဲ့တော့ဒီဟာကနှစ်ခုပေါင်းရင်20ပဲရှိရเนาะဆိုတော့ဒီဟာကနှစ်ခုပေါင်းရင်46ပဲရှိရဒီဟာနှစ်ခုပေါင်းရင်55ရှိရအဲ့တော့ဒီအုပ်စုပေါ့เนาะဆိုတော့50%ကျော်ရှိရဒီအုပ်စု current smoker ဆိုတော့ဒါက current smoker လို့ရေးလိုက်ရင်ရသွားပါပြီဒါဆိုရင်တော့အားလုံးပဲဒီနေ့ရှင်းပြပေးသွားတာကိုနားလည်ကြမယ်လို့မျှော်လင့်ပါတယ်နောက်ထပ်လည်းဒီလိုမျိုးဗီဒီယိုတွေအများကြီးတင်ဆက်ပေးသွားအောင်ပါမလို့ teacher တို့ရဲ့ Innovative Education YouTube Channel ကို subscribe လုပ်ထားပေးဖို့အားလုံးကိုပဲဖိတ်ခေါ်ပါတယ်နောက်ထပ်ဗီဒီယိုမှာပြန်တွေ့ကြမယ်နော် Bye bye